ဒီနေ့ကိုပြောပြမှာကြတော့ဟိုကလဲတောင်ပတန်လေးကိုပြောပြမှာဖြစ်တယ်ပေါ့နော်ဒီကောင်ကတစ်ဆက်တည်းလဲတောင်တော့မဟုတ်ဘူးဂျပန်လဲတောင်ယူတဲ့နီးကိုပြောပြမယ်နော်အကိုတွေပခုံးမှာဆက်တောင်းနဲ့တောက်လျှောက်ချုံမယ်ဥစားလေးနော်တစ်ဆက်တည်းလဲတောင်ချုပ်တဲ့ကော်လန်ပတန်ကကြတော့နော်ဟိုတနေ့အကိုပြပေးထားတယ်အဲ့ဒါဒီတောက်မှာပေါ့နော်ဟိုဒီမှာလင်းချိတ်ပေးထားမယ်အဲ့မှာတွားကြည့်လို့ရတယ်ပေါ့နော်အကိုရဲ့ဝေါ်ထဲမှာတင်ပေးထားလိုက်မယ်အဲ့အခုဒီမှာဆိုလို့ရှိရင်အကိုကဒီမှာထိုင်းစင်တီမီတာအခြေခံပတ်တန်ပခုံးတော့ပါတဲ့ကြောင့်ပခုံးတော့ကိုထပ်ထားတဲ့ဗီဒီယိုကြားနေမှာဆိုလို့နော်တကယ်လို့လက်မသမားတွေဆိုလို့ရှိရင်လည်းကိုယ့်ရဲ့ရိုးရိုးလက်မပတ်တန်အတိုင်းငါနေပြီးမှယူလို့ရတယ်နော်အခုကဒီမှာလေဘင်းယူရဲ့ပုံစံကိုပဲပြောပြပေးမယ်နော်အဲ့တော့လေဘင်းကိုဘယ်လိုယူမလို့ဆိုလို့ရှိရင်ညက်လိုက်မယ်နော်လောလောဆယ်ကြည့်ပါလေဘင်းယူလို့ရှိရင်ခုကလဲတောင်ပတ်တန်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီပခုံးရဲ့ပေါ့နော်လေဘင်းနဲ့အပေါ်ကိုတက်ပြီးတော့မှယူပေးမယ်ယူမယ်ဆိုတဲ့အခါမှာဘယ်လောက်တက်လို့ဆိုလို့ရှိရင်လေဘင်းဘေးကျယ်ကအကိုတွေစင်တီမီတာသမားတွေဆိုလို့ရှိရင်နော် 7.5 စင်တီမီတာနော်လက်မသမားတွေဆိုလို့ရှိရင်နှစ်လက်မနဲ့မှနော်6စိတ်နှစ်လက်မနဲ့မှ6စိတ်ဘေးအကျယ်ကိုအကိုတို့ယူမယ်နော်ယူပြီးလို့ရှိရင်အပေါ်ကိုဘယ်လောက်ထွက်မလို့ဆိုလို့ရှိရင်စင်တီသမားဆိုလို့ရှိရင် 2.5 အပေါ်ကိုထောင်တက်မယ်เนาะလက်မသမားဆိုရင်တစ်လက်မเนาะတစ်လက်မထောင်တက်မယ်เนาะထောင်တက်ပြီးတော့မှအခုတွေအဲ့နေရာနဲ့ဒီပခုံးလေးကိုရှော့ရှော့လေးเนาะအခုတွေပေခွေးလေးနဲ့ဒီလိုလေးဝိုင်းလိုက်ယူမယ်เนาะပြလေးပဲเนาะအခုဒီမှာဒီ 11 အကျယ်အခုဒီမှာ2လက်မ60ယူတယ် 7.5 cm เนาะအကျယ်ယူလို့ရှိရင်အဲ့အပေါ်ကိုတစ်လက်မမြင်းလေးထောင်တက်ထားတယ်เนาะထောင်တက်ပြီးတော့မှဒီမှာပခုံးနဲ့ဒီလိုပြလေးပဲယူလိုက်မယ်ယူလိုက်ပြီးလို့ရှိရင်ဒါဆိုလို့ရှိရင်လဲတောင်ပတ်တန်ရပြီပေါ့ဒီအောင်မှအခုတော့လေဘင်းကကိုကြိုက်တယ်လို့ယူလို့ရတယ်ကိုကဘယ်လိုမျိုးယူမလို့ပေါ့နော်ဒီလိုမျိုးပေါ့အိုးလေဘင်းလို့လေဝိုင်းလေးပေါ့နော်ဒီလိုလေးယူမယ်ဆိုလို့ရှိရင်ရတယ်ဒါမှမဟုတ်လို့ရှိရင်ဒီလိုမျိုးပဲပေါ့နော်တောက်လျှောက်ကလေးတစ်ဆက်သေးလေးပေါ့နော်ဒီလိုမျိုးလေးယူမယ်ဆိုလို့ရှိရင်လည်းရတယ်ကိုအဆင်ပြေသလိုယူလို့ရတယ်နော်အဲ့တော့ခြေချမ်းမှာရပြီဆိုလို့ရှိရင်ကိုဒီဥစ္စာကိုနောက်ချမ်းနဲ့ထပ်ပြီးကိုက်လိုက်ရုံပဲနော်အခုဒီမှာဆိုလို့ရှိရင်ကွာဒီတိုင်းလေးယူလိုက်ပြီးပြလေးနော်ဒီလေးယူပြီးဒီမှာခုံးပါလေနော်အတိုင်းလေးပြီးလို့ရှိရင်အကုန်လုံးညှက်လိုက်မယ်နော်ညှက်လိုက်မယ်တကယ်လို့ဒီလိုမျိုးလေဘင်းပြည့်ကြီးဆိုလို့ရှိရင်တော့လေဘင်းမှာတောက်ကလေးတစ်ချောင်းလောက်ထိုးပြီးနော်40လောက်စင်တီသမားဆိုလို့ရှိရင် 1.5 လောက်ထိုးပြီးရင်ရတယ်နော်အဲ့ပြင်ကိုဒီမှာနောက်ချမ်းယူမယ်ဆိုလို့ရှိရင်ဒီမှာနောက်ချမ်းကိုပခုံးအစွန်ချင်းညီအောင်ထားလိုက်နော်ညီအောင်ထားလိုက်ပြီးတော့မှဒါကတော့အလွယ်နီးပေါ့နော်အကိုကြီးတခါလေးရှင်းနေတော့နဲ့တွဲရခါမှလည်းပြဿနာမဖြစ်တော့ဘူးဒီလိုမျိုးဒီမှာဒီနောက်ကပခုံးပေါ့နော်အဲ့ပခုံးကိုဒီတောက်ပခုံးနဲ့လာဆက်ပြီးတော့မှဆက်ပြီးမှအကွာဒီလိုမျိုးလေးတစ်ဆက်ရဲ့ရှည်ချမ်းအတိုင်းထပ်ပြီးယူလိုက်တယ်ဒီလိုမျိုးနော်ပြီးတော့ဒီမှာနောက်ချမ်းပခုံးရဲ့ဒီလိုမျိုးလေးဖြစ်နေရနော်ကွေးလေးဖြစ်သွားပြီအဲ့တော့နောက်ချမ်းကိုကျတော့ဘယ်လောက်ဆင်းမလို့ဆိုရင်ဒီရဲ့အောက်ကိုနော်ဒီထိတ်ကနေပြီးတော့မှရင်းမြင်းကြောင်ဆွဲလိုက်မယ်နော်ဆွဲပြီးတော့မှဒီအောက်ကို4စိတ်လောက်ချမယ်နော်4စိတ်လောက်စင်တီသမားရေးဆိုလို့ရှိရင်1စင်တီလောက်ချပြီးတော့မှဒီလိုပြလေး white ပေးအဲ့ဒါဆိုရင်ရပြီနော်ကြောက်လို့ရှိရင်ဒီစာကိုကိုက်လိုက်ရုံပဲနော်ဘာမှမခက်ဘူးရပြီနော်အဲ့လိုရပြီအဲ့ကြောင့်ရှင်ပုံမှန်တိုင်းပဲကိုဒီမှာချုပ်စာယူမယ်ချုပ်စာယူလို့ရှိရင်ဒီကွေးလေးရဲ့ဒီတဝက်လောက်ထိရအောင်ယူပေးနော်အဲ့လိုမျိုးလေးယူပေးမယ်ဒီအစုံကြီးမှမယူနဲ့နော်ဒီပြလေးရဲ့ကိုကချုပ်တာကျွန်းလို့ရှိရင်ပုံမှန်ယူနေကြတယ်နှစ်ခွဲလောက်ပေါ့နော်နှစ်လက်မခွဲလောက်ယူရင်ရတယ်နော်အခုကပုံမှန်ဆိုနှစ်လက်မခွဲလောက်ယူရဲအဲ့လိုမျိုးယူမယ်နော်အဲ့လိုလိုက်နေယူမယ်ပြီးရင်ချုပ်လို့ရှိရင်ကိုဒီပုံမှန်အင်ကြီးချုပ်တယ်လို့ပဲဒီကောင်ကကြတော့နော်ဒီမှာရှည်ချမ်းကိုလိုင်းနင်းကိုတစ်ကြောင်းနဲ့ပြီးရင်မီးဥပြီးမယ်ပြီးလို့ရှိရင်နောက်ချမ်းနဲ့တွဲပြီးတော့ချုပ်လိုက်ရုံပဲနော်ဒီမှာမခက်ခဲဘူးဒီဥစားကြတော့ဒီမှာကိုနမူနာလေးပြပေးမယ်နော်ဒါကိုချုပ်ထားတယ်လေတောင်ပတ်တန်လေးပေါ့နော်ဒီမှာနော်
ရှေ့ချမ်းကသူ့တိုင်လေးပဲယူမယ်เนาะချုပ်မယ်လို့ရှိရင်ကိုဒီမှာရှေ့မှာလည်း level လေးကုတ်မယ်ပေါ့เนาะကုတ်ပြီးတော့ဆိုရှင်ဒီမှာနောက်ချမ်းနဲ့ပုံမှန်တိုင်းပဲတွဲပြီးတော့ချုပ်ပေးထားတယ်เนาะကိုဒီနေရာခုံလေးဖြစ်တဲ့ကြောင့်မလို့ဒီနားလေးတွေလည်းကတ်ကြီးလေးတွေတောက်ပြီးဒီနားလေးတွေကတ်ကြီးလေးတွေတောက်ပြီးမယ်เนาะပြီးလို့ရှိရင်ဒီဘက်မှာကင်းချီလေးလည်းပြန်လန်ထားမယ်လက်ချုပ်လဲလဲလို့ရှိရင်ရပြီเนาะလေတောင်ပတန်းဒီကောင်ကတော့တစ်ဆက်သေးလေတောင်မဟုတ်ဘူးကိုတွေဂျပန်လေတောင်မျိုးပုံစံလိုမျိုးပေါ့เนาะအဲ့လိုမျိုးနော်11လေးဆိုတော့ကိုကြိုက်တယ်လို့ယူလို့ရတယ်အခုဒီဟာဆိုလို့ရှိရင်11နဲ့ပြေးတော့ရ11တောက်လေးနဲ့ထိုးပေးမယ်နော်အခုဒီရင်ထိတ်နဲ့11နဲ့ကိုလက်မနဲ့ဆို40လောက်ထိုးစင်တီနဲ့ဆို1စင်တီလောက်ထိုးပေးရင်ရတယ်နော်ဒီလိုမျိုးဒီလို11ကကက်ကလေးပဲဆိုလို့ရှိရင်ခုနကလိုအကူပြထားတဲ့လိုမျိုးဆိုလို့ရှိရင်တောက်ထိုးစရာမလိုဘူးပေါ့နော်အဲ့ဒါဆိုလို့ရှိရင်အားလုံးပဲအဆင်ပြေကြပါစေတကယ်လို့စင်မပြေလို့မတိကျနာရရှိလို့ရှိရင်အခုဒီရောက်မှာမေးတော့ပြောပေးသွားတယ်နော်အခုပြန်ဖြေပေးထားမယ်အားလုံးရှိရင်အားလုံးပဲကျေးဇူးပါ